ထိုးရန်ကြောက်ကောင်းကြောင့်ရဲ့တွေကထဝီမြေကြီးရဲ့အောက်မှာနှစ်ပေါင်းများစွာကြာပြီးတော့မှဖြစ်တည်လာနိုင်ခဲ့တာဖြစ်ပါတယ်။ယင်ကျေးမှုဝင်နေဆိုဒီမှာလဲရက်လနှစ်တွေအချိန်ကာလတွေဖြတ်တန်းပြီးခေတ်ဆက်ဆက်တာမီးစင်းစင်ထင်းထင်းရှောက်ရှောက်လာခဲ့တဲ့လူမျိုးစုရဲ့အမှတ်တရတာဖြစ်ပါတယ်။ ဒီမဲ့တင်ခဲ့တာတွေကိုဖော်ကျူးထားတဲ့အဖိုးတန်လက်ဝဲယူနာတွေဖန်တီးတဲ့အခါစိတ်ကူးစိတ်တန်ကျွမ်းကျင်မှုအသက်ပညာနဲ့ဖန်တီးသူတွေရဲ့မေတ္တာစေတနာတွေပေါင်းဆက်ပြုလုပ်ထားခြင်းဖြစ်ပါတယ်။အောင်မြင်ခြင်း၊ဂုဏ်ချက်တည်ရှိခြင်း၊လက်လာပါသူပွားခြင်း၊ယောဂဗျာဒိတ်တွေ ငြိမ်းချမ်းခြင်းတို့ကိုပေါ်ဆောင်တဲ့နဝရကူပါရုနဲ့စုံလင်စွာစီချဲထားတဲ့တောင်းဝေဒနာအားမိမိချစ်မြတ်လို့ရသူလက်ဆင့်ကမ်းခြင်းသည်မင်္ဂလာပေးတယ်။